2019年3月29日 ชิมันยุตุตันติกุตุเมงคลาอคันนาสัมมาจิตตลัยไอ้ไนเสียงจิ้มบะปิโลอัตติกุตุเมงคลาอคันนาเวหอจะอัตโตสุนุชินเนยายุชินจองเตยาริตนาโต ตีทาโกกวยแม่มงยอมยุตัตตมะโสดกะตุบอรายุจองไดอะตวินจองอุเสรีอะภิเพ็งตีทาโกกวยแม่เสรีโดมญัจฉีโกหลุดันเนอะอเนอาภิเพ็งสีมันปิรอกุตุกองหมู่ปิゅละเนาะ พุทธปูชาญัสสาพระยาเนี่ยคงโกอายุปิ๊บพี่တော့พระยาโกหลุดันน่ะญัสสาพระยาก็ตลอดทินชาญัสสาพระยาเป็นဖြစ်ဖြစ်ปรินิพพานสัมปีเนี่ยญัสสาพระยาเป็นဖြစ်ဖြစ်คงတော်โกยิมั่นล้วยตุจีတော့สิทธิ์ดับဖြင့်หลุดันနိုင်มั้ยဆိုလို့ရှင် တူညီတော့အကျိုးကိုရတယ်လို့စိတ်ဓာတ်ချင်းတူညီမယ်ဆိုရင်တူညီတဲ့အကျိုးရနိုင်တယ်ဆိုတာကိုမြတ်စွာဘုရားကဟောကြားထားတာရှိပါတယ်။ဒါကြောင့်မို့မိမိရဲ့စိတ်ဆွမ်းအားတွေစိတ်ဓာတ်တွေကတကယ်ကိုတတော်ထင်ရှားရှိတဲ့မြတ်စွာဘုရားကိုပူဇော်တဲ့အနေအားဖြင့်စိတ်ထဲမှာရည်မှန်းပြီးတော့ ပူဇော်ဖို့လိုတာပေါ့နော်စိတ်ထဲမှာအဲ့ဒါလိုရည်မှန်းပြီးတော့ပူဇော်ရမယ်။ငါတတ္တရတ္ထဆံမြတ်စွာဘုရားရဲ့ဂုဏ်တော်ကျေးဇူးတော်တွေကိုအာရုံပြုပြီးတော့ပူဇော်တယ်လို့စိတ်ထဲကရည်မှန်းသည့်အတိုင်းကုသိုလ်ကောင်းမှုတွေကလည်းမိမိရဲ့စိတ်အစဉ်မှာဖြစ်ကြမှာဖြစ်လာတဲ့ကုသိုလ်စိတ်အစဉ်ဟာ အလူကံပုဂ္ဂိုလ်ဖြစ်တဲ့မြတ်စွာဘုရားသခင်ကိုရောမြတ်ကြီးတသိထင်ရှားမရှိတော့လင်ကစားဂုဏ်တော်တွေကိုအာရုံပြုသည်ဖြင့်မိမိစိတ်ထဲမှာတကယ်တသိထင်ရှားရှိနေသလိုအာရုံပြုနိုင်မယ်ဆိုလို့ရှိရင်ကုသိုလ်ဟာတူညီတော့ကုသိုလ်တရားကိုရနိုင်တယ်လို့ဒီလိုဟောထားတာ ဆုံးလွတ်ခြင်းနဲ့ရယူခြင်းတခုကိုဆုံးလွတ်ပြီးတော့တခုကိုရတယ်အရာခတ်သိန်းဟာတခုကိုဆွန့်ပြီးတော့မှနောက်တခုကိုရယူချတာအဲ့ဒါလိုရယူတဲ့အခါမှာတန်ဖိုးခြင်းကြည့်ဖို့လိုအပ်တယ်ပေါ့ကိုဆုံးလွတ်လိုက်ရတဲ့တန်ဖိုးကများသလား ရလိုက်တာကများသလားအမြဲတမ်းစဉ်းစားပြီးတော့ကြည့်ဖို့လိုတယ်အမြဲတမ်းဆင်ခြင်သုံးသပ်ဖို့လိုတယ်လောကမှာလူတွေကပြောကြတယ်ဆုံးလွတ်လိုက်ရတာကတန်ဖိုးကြီးပြီးရလိုက်တာကနည်းတယ်ဆိုလို့ရှိရင်တော့ဆုံးရှုံးနေတာတယ်လို့ဒီလိုပြောကြတာပေါ့လောကီဘက်ကပြောကြတယ်ဆုံးရှုံးနေတာတယ်ပေးလိုက်ရတာအများကြီးရလိုက်တာကနည်းနည်းလေး ဒီတချို့ကြတော့ပေးလိုက်ရတာကနည်းနည်းလေးရလိုက်တာကအများကြီးဆိုတာလေဒီလို့ရှိတယ်အဲ့တော့ဘုန်းကြီးတို့တွေဘာပဲလှုပ်လို့ဆွန့်လွတ်လိုက်ရတာနဲ့ရလိုက်တာဒီနှစ်ခုဟာအမြဲတမ်းနှိုင်းရှင်ပြီးတော့စဉ်းကျင်စဉ်းစားဖို့လိုအပ်တယ်ပေါ့အဲ့ဒါလို့စဉ်းကျင်စဉ်းစားတဲ့အခါမှာလောကီအမြင်နဲ့လောကီအတွေးနဲ့ချိန်မလား
Nogi yet shoot on a chimala. Durogoni yet shoot on a chimala. Di jida nakushi did it. Nogi shoot on a jibe solution. Kushi de bizioza de ku, sonly adesu. Aluda na lodesu, Nogi shoot on a chimesu. Sulayara bizidi kondwadi dejao. Nadelu luria de video matemu. Pavilo rose rock. Lulea de Sengoma, Songshong Dora de Ga, Miajibe, Songayara, Miaji, Jaleara Jaro, Kogam, Miajaro, the Chojaro, Nogi Shurong Achi, show me the Lutin de Jaro. Now the Choga is Arima solution, Leve. A show me at Dreda, Nogi Ludari, show me at Drebo net. Ria Durozini, show me a double on him, and Madame Guachari. So, Bazo, Cochin de Anne, but there be of your army solution. Kanagojima, Chocho Boguri, so as Ubo de la Sandone, Ubo de la Sandone, there come. Because we have a massabu solution. My yoga will not eat dole me. Yaza massalo, mapshipu, so we go. Ubo go chavido, yaza sar. Era naku, and then nice and be a chibo. So long light haga, ubo. Yayu light ha, ahara. Eri naku ye dambo wo chibesu. Dama aafyen duri duira ro. E adashe voa yeji de lu. Sobiro. Bhaago sonlo lai dao sro. Ubo di lao sonlo lai piro. Yada saajen sore ahara ne khana go upshitien bela jare. Eri kaisa ha. Mama, I had to eat dream a solution. Mangane lo yalo beti lo bio jama. Also, jama ye to a low day, dama jama me lo, a dwene, to lo. Todo ria to rosin in a dream a solution. Tambo machine a yago ya you be, tambo shide a ya you, sonno light halo to lo bio ama. Pavilo rosso, ubo di la ye, tambo a madama mien. Ubo go chabi or salade and yasa yet tambu a bamam shiv. Toto luria dreaded erago, manne lova dreadable, no? Eria duras in a shurong and a jima solution. Ubo go chabi, yasa saraha. Tambu machine a yarnet, tambu shira would lay like there. Tilu de bebe yadwa. Babilo rosa, ubo di laye, tambu a madama jima bio. Salaya and Yaza deny it, Tambua Bama Shibu. Jomesuin, Tilane, the Saharao, Lelight Halo, Tilu, David Ya, Native Bob. Then I would get to Rogoni. Tambu did it to Rogoni, Jaro. The Choja, Tijan Divisi, Massahu Sura. And that way in the tea, Ama, a lolo de, a lo the Madi Aha. Ubo Nisra, do of the one, but you're the dredger. Menace also a local good treadwari. Janiao Lare Cajero, Inue Naria, Alo Ubo Sonyare, do the out drep at Minchetta. To Minchetta Cajero Carino, Sisi Ganga Machida, do a meji, Ardine Ubo Ne, Alo Ubo Sonyare, Media out at Lolo Lumain drep at Chetta. Do say to him, I believe ten dollars or all. Janelude, Ubo Yarring, Adia Ubo Miao. Ero Ubo, a coaching song in Yao Malalo. Another way in the table, Dabido. Mireka, Nadaway in the air, eh? Yantaway leader, Ubo Yadira Bo. Taway Ubo do Yara Boss. He do Mialu, Jimmy Yajin, the busy. No one may yada and sign, the way yada, gowned loose. Samasaro, Ubo Saudi, they do. Yayo de Kajaro, Nilia, Lepim, Bama, Lolota,
สามสายอะไรขาจรอญาจรอเลถละบ่เนาะเอ้อหลูเลถที่ด้วยจองไผติอมตะมะนาละเลยนาละတော့มณีเนี่ยมะทานเนี่ยผิดละเลยขาจรอตู้สตุมรุสะเลยเสรีช่วยผู้ไตต้นเนี่ยซ้าผู้ไตต้นเนี่ยตู้ตู้สิทธิ์เทมมางายาดามาญา ถ้าว่าอุบกคลีย่าดาจันเนี่ยหลูတွေရောစားသလားဆိုจันเนี่ยหลูတွေကမလိုအဲ့လိုမစားဘူးယောဂရှင်စားကောင်းတယ်လို့အဲ့ဒီလိုယောဂရှင်စားကောင်းတယ်လို့ဆိုပြီးတော့ပြောတော့သူကလက်မခံသူကျင်တေဘေစီဥပုံနဲ့ပဲတိမ်မဲ့ဆိုပြီးတော့အသေးခံလိုက်တယ်ဒါအဲ့ဒီပုဂ္ဂိုလ်ရဲ့လောက်ရကအမတန်မှမှန်သွားတယ် ဒီညထက်ဝဲဥပုသ်ဆောင်လိုက်တာကြောင့်မလို့သူကနောက်ဘဝကျတော့ဘုန်းတော်ကြီးတဲ့ယောဂဇောကြီးတွားပြီးတော့ဖြစ်တာမလဲဘူးသူကဥပုသ်တိလနဲ့အစာအာဟာရနဲ့မလဲဘူးပေါ့နောက်ဆုံးမှာအသက်နဲ့တောင်မလဲပဲနဲ့ဒီလိုဆောင်တာအဲ့တော့ကြောင့်မလို့စွန့်လွတ်ခြင်းနဲ့ရယူခြင်းဒီနှစ်ခုကအမြဲတမ်းချိန်ထိုးပြီးတော့ကြီးတယ် ငါစွန့်လိုက်တာကတံမိုးကြီးသလားရလိုက်တာကတံမိုးကြီးသလားတခါတရံကျတော့စွန့်လိုက်တာတွေကတံမိုးကြီးပြီရလိုက်တာကတံမိုးမရှိတာရတာမျိုးလည်းဖြစ်တယ်တခါတရံကျတော့ရလိုက်တာကတံမိုးမရှိုံနဲ့မကဘူးဝန်တော့ဝန်မှုဖြစ်သွားတာရှိသေးတယ်အကုသိုလ်တွေရသွားရင်တကယ်ကိုဝန်တော့ဝန်မှုကြီးဖြစ်သွားတာ အဲကုသကောင်းမှုကိုစွန့်ပြီးတော့အကုသလုံးလိုက်တယ်ဆိုလို့ရှိရင်တော့တကယ်ကိုဝန်တော့ဝန်မှုကြီးပါဖြစ်သွားတယ်ပေါ့အလွန်ပြောင်းပြန်ဖြစ်သွားနိုင်တယ်ပေါ့ဒါကြောင့်မို့အရိယသူတော်ကောင်းတွေကတော့ဒီနှစ်ခုကိုမြဲတမ်းတန်ဖိုးခြင်းတွက်ချက်ပြီးတော့ကြီးတယ်သဘောရှိတယ်ပေါ့ဘုရားလောင်းတော်ကြီးကန္နာယသိဆိုရင် လူဘဝတော့အလွန်ချမ်းသာတယ်တထေးကြီးမိဘဆွေမျိုးတွေကထားခဲ့တဲ့ပစ္စည်းဥစ္စာတွေအကုန်လုံးသူပိုက်ဆိုင်တော့ရွှေတိုင်းငွေတိုင်းဗန္ဒတိုက်တွေကိုဖွင့်ကြည့်တဲ့အခါအလွန်အလွန်များပြားလာတဲ့ရွှေတွေငွေတွေစည်စရာနဲ့အတ္တေဒါကအဘိုးလက်ထက်ကရှာထားတဲ့ပစ္စည်းဒါကမိဘလက်ထက်ကရှာထားတဲ့ပစ္စည်းနဲ့ အစည်းအဝေးကြစရင်မှတ်ထားတာတွေကိုကြည့်တဲ့အခါဆွေခွန်20မျိုးခွန်20ကပစ္စည်းဥစ္စာတွေထိအောင်မန္တရိုက်မှာစနစ်တကျသိမ်းထားတာဒီပစ္စည်းတွေကိုကြည့်ပြီးသူဘယ်လိုစဉ်းစားလိုက်လဲလို့ဆိုရင်ဩဒီပစ္စည်းဥစ္စာတွေကိုငါ့ရဲ့ဘိုးဘွားမိဘတွေဟာရှာပြီးတော့သူတို့တမန်တော်ဘုရားပြောင်းသွားတဲ့အခါအကုန်ထားပြစ်ခဲ့ကြတာပါလား သူတို့ယူသွားတာဘာတွေများယူသွားလဲအားလုံးဟာသူတို့မြန်နိုးပြီးတော့ရှာဝေထားတဲ့ပစ္စည်းဥစ္စာတွေအကုန်လုံးထားခဲ့ကြတာပါလားဆိုတာစဉ်းစားရင်းကနေပြီးတော့ငါဘာကိုယူသွားရမလဲငါလည်းပဲသူတို့လမ်းကြောင်းတိုင်ဆိုရင်ဒါတွေထားခဲ့ရမှာနောက်ဆုံးမှာငါခန္ဓာကိုယ်ကြီးပဲငါထားခဲ့ရမှာအဲ့တော့လောကမှာ အနှစ်သာရအမျက်ဆိုတာဘာလဲလို့သူစဉ်းစားတယ်ဒါတွေကမစဉ်းစားလို့ရှင်မသိဘူးအလုံးဟာစဉ်းစားပြီးတော့ကြည့်တဲ့အခါကျတော့သူကဘယ်လိုတွေးမိလာတယ်လဲဆိုရင်ပစ္စည်းဥစ္စာတွေတဲကိုအနှစ်သာရလိုက်ရှာကြည့်တယ်ဒီရွှေတွေငွေတွေပစ္စည်းဥစ္စာတွေဟာတကယ်ကိုအနှစ်ရှိတာဟုတ်ကလားသူတို့ရဲ့အနှစ်သာရဟာဘာလဲ လူတွေမှာစိတ်ထဲမှာပစ္စည်းဥစ္စာပေါ်မှာအားကိုးတစ်ခုပြုတာပဲရှိငါမှာဘာရှိတယ်ဘာရှိတယ်ခက်ခဲကြုံရင်သုံးမယ်ဆိုပါစို့ဘာမှငါငွေတွေဘယ်တော့အပ်ထားလဲယရဏပစ္စည်းတွေငါမှာရှိတယ်ဒါလေးကိုစိတ်ထဲမှာအားကိုးတာအားကိုးနေတာအဲ့ဒါကိုအားကိုးတာဖြစ်နေတယ်အဲ့ဒီကိုအားကိုးတဲ့ပစ္စည်းတစ်ခုဟာတကယ်တော့ ကိုအားကိုးတဲ့အတိုင်းဖြစ်သလားလို့ဆိုဖြစ်တာလည်းရှိတယ်မဖြစ်တာလည်းရှိအားကိုးတဲ့အတိုင်းမဖြစ်တာတွေလည်းအများကြီးပဲအဲ့တော့ဒီပစ္စည်းဥစ္စာတွေကကြီးလိုက်မယ်ဆိုလို့ရှိရင်
ဇန်မျိုးငါးပါးနဲ့ဆက်ဆံပြီးတော့နေသည့်အတွက်ကြောင့်ပစ္စယောစာတွေဟာကိုကအားကိုးတဲ့အတိုင်းဖြစ်ချင်မှဖြစ်တယ်။တေချာချင်မှတေချာတယ်မတေချာတဲ့အနေထားတွေမှာရှိတယ်။အဲ့တော့ကန္နာဒရူဒါကသူစဉ်းစားလိုက်တဲ့အခါဘာစဉ်းစားမိတော့ဆိုရင်သူစဉ်းစားပုံလေးကပစ္စယောစာဆိုတာရံမျိုးငါးပါးနဲ့ တွေ့ကြုံဖြည့်စည်းလို့ရှိရင်ပါသွားတာပဲပြည့်စည်သွားတာပဲမခိုင်ပါဘူးကိုပိုင်လိုက်တယ်လို့မရှိဘူးဗန်ထဲမှာထားတဲ့ပစ္စည်းလဲကိုပိုင်ရင်မှပိုင်မယ်မိကန်တစ်တာတဲ့ထားတဲ့ပစ္စည်းလဲကိုပိုင်ရင်မှပိုင်မယ်ကိုပိုင်နေဆိုတဲ့အရာတွေဟာကိုပိုင်ရင်မှပိုင်မယ်အားလုံးဟာဆွတ်လွတ်ပြီးတော့သွားကြတာဆိုသည့်အတွက်ကြောင့် ကိုပိုင်နေလို့စိတ်ကသာထင်မှတ်ပြီးတော့နေပြီတကယ်ပိုင်နာမဟုတ်ဘူးဘာဖြစ်လို့မပိုင်ဘူးလို့ပြောတော့ဆိုဒီဘဝအဆုံးသတ်သွားတာနဲ့ဒီပစ္စည်းတွေဟာသူ့အတွက်ဘာမှမဟုတ်တော့ဘာမှမဟုတ်တော့သုတိစိတ်ကလေးကြာသွားတာနဲ့တရားနဲ့ဒီပစ္စည်းတွေဟာအကုန်လုံးထားပြစ်ခဲ့ပြီးသားဖြစ်သွားပြီဒါကြောင့်ငါမပိုင်ဘူးဒါငါယူသွားလို့မရဘူးအားလုံးထားခဲ့ရမှာ ဒါကြောင့်ဒီပစ္စည်းဥစ္စာတွေကယူသွားလို့ရတာဘာလဲလို့ဆိုလို့ရှိရင်ဒီပစ္စည်းဥစ္စာကိုအကြောင်းပြုပြီးတော့ရလိုက်တဲ့ကုသိုလ်စေရနာလေးဝန္တာပိတိလေးငါပိုင်တဲ့ပစ္စည်းတွေနဲ့ဘုရားကိုပူဇော်လိုက်တယ်တရားကိုပူဇော်လိုက်တယ်သံဃာကိုပူဇော်လိုက်တယ်ငါလှူဒန်းလိုက်ရတယ်ဆိုတဲ့ဒါနကောင်းမှုဒါနစေရနာလေးဟာဒါသာလင်ကိုအတွက်အမြတ်ပဲ သုတိစိတ်လေးကြာသွားပြီတဲ့နောက်ပိုင်းမှာဟောဒီစေရနာတွေကဘဝတန်တရားမှာစင်စစ်မပြတ်မိမိကိုလိုက်ပြီးတော့အကျိုးပေးနေတာဖြစ်တော့ကြောင့်ဒါလေးကထားခဲ့ရတဲ့အရာမဟုတ်ဘူးယူသွားရတဲ့အရာပဲကိုယ်နဲ့အမြဲပါနေတဲ့အရာပဲအဲ့တော့ပါနေတယ်ဆိုတာဘယ်လိုလုပ်ကြည့်ရမလဲလို့ဆိုလို့ရှိရင်လူဘဝရောက်လာတဲ့ပုံကိုယ်တွေကိုချိန်ထိုးကြည့်ပေါ့ လူဘဝရောက်လာတဲ့ပုံကိုယ်တွေဟာပစ္စယောစာနဲ့ပတ်သက်ပြီးတော့ချမ်းသာတဲ့အိမ်ရောက်လာတာရှိတယ်အလက်တန်းအလက်တန်းစားအိမ်ရောက်လာတာရှိတယ်ဆင်းရဲတဲ့အိမ်ရောက်လာတာရှိတယ်။ဟောအဲ့ဒီလိုဘာကြောင့်ကွဲနေတာပါလဲလို့မေးလိုက်လို့အကြောင်းရှာလိုက်မယ်ဆိုရင်အတိတ်ဘဝကဒါနကောင်းမှုရှိခဲ့တာနဲ့မရှိခဲ့တာပဲအမှန်ရှိခဲ့တဲ့ပုံကိုယ်တွေကြတော့ပြည့်စုံလာတဲ့အမြတ်တမ်းမှပြည့်စုံတဲ့
အနေငယ်သာရှိတဲ့ပုဂ္ဂိုလ်တွေကြတော့တာမန်ပြည့်စုံရုံနေုံထိုင်ုံနေတာယုံထိုင်နာယုံရှိတဲ့နေရာမျိုးမှာလူသွားဖြစ်တယ်ဒါနာကောင်းမှုချိုးတက်ခဲ့တဲ့ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်တွေကြတော့အနှောင်းကိုဆင်းရဲတဲ့အိမ်မှာမပြည့်မစုံသွားပြီးတော့လူဖြစ်ရတယ်ဆိုတော့ဒါကြည့်လိုက်တာနဲ့ပဲကိုယ်အတိတ်ဘဝကလုပ်ရတဲ့ဒီပုံပေါ်နေတာဟာအမတန်မှထင်ရှားတယ်ပေါ့ ဒါကြောင့်မို့ကန္နာသူတို့သားကသူကစဉ်းစားလိုက်တာဒီပစ္စည်းဥစ္စာတွေဟာယန္တမယုံကားပါးနဲ့ဆက်ဆံနေသည့်အတွက်ကြောင့်မခိုင်မြဲဘူးတနေ့ကျတော့လဲထားပြစ်ခဲ့ရမယ်အဲ့ဒီထဲကနေပြီးတော့ယူသွားလို့ရတာဘာလဲလို့ဆိုဒါတွေကိုလှူတန်းပြီးတော့စွန့်လွတ်နိုင်တဲ့စာက တဏှာဖြင့်ပြောရင်အာလောဘဒီပစ္စည်းတွေပေါ်မှာတွေ့တာတဲ့လောဘကိုဖယ်ရှားပြစ်လိုက်နိုင်တဲ့အာလောဘအာလောဘရဲ့ယုံကြည်ချက်တတ္တာတရားရဲ့ဒီစေရနာစွမ်းအားရဲ့ဆိုတဲ့ဒီကုသိုလ်ကောင်းမှုတွေကြတော့ကိုယ့်ရဲ့စိတ်အစဉ်ထဲမှာဂိမ်းသွားတာဖြစ်တော့ကြောင့်ဘဝတဏှာမှာမိမိစိတ်အစဉ်မှာစင်စဲမပြတ်ဒါကဂိမ်းပြီးတော့ ဒီဘဝမှာတယ်မကဘူးဒီဘဝမှာဒီစိတ်ဖြစ်တယ်လို့နောက်ဘဝမှာလည်းဒီစိတ်မျိုးကဆက်ဖြစ်လာတတ်တယ်ဆက်ဖြစ်လာတယ်စင်စဲမပြတ်စိတ်အစဉ်မှာမပြတ်ဂိမ်းသွားတယ်ဒါကြောင့်မို့လို့ပစ္စည်းဥစ္စာကိုစွန့်လှူတဲ့ဒါနကုသိုလ်ဒါနစေရနာဒီသာလင်ပစ္စည်းဥစ္စာကတို့ရလိုက်တဲ့အမြတ်ပဲလို့အဲ့ဒါလို့မြင်သွားတယ်မြင်သည့်အတွက်ကြောင့်စွန့်လွတ်လိုက်တာကပစ္စည်းဥစ္စာ ရလိုက်တာကဒါနစေရနာကုသိုလ်အဲ့ဒီနှစ်ခုရဲ့တန်ဖိုးကိုချိန်ပြီးတော့ကြည့်လိုက်စ
ဆုံးလုပ်လိုက်တဲ့ဟာနဲ့ရှားလိုက်တာနဲ့ဘယ်သူကတန်ဖိုးကြီးလဲလို့ပြန်ပြီးတော့ချိန်ကြီးလိုက်တဲ့အခါမှာလောကီအမြင်နဲ့ကြည့်လိုက်မယ်ဆိုလို့ရှင်ဆုံးလုပ်လိုက်တာတွေကအများကြီးဒီလိုထင်ရတယ်ရှားလိုက်တာကဘာမှလဲမသိလဲရဘူးရှားတဲ့ပုဂ္ဂိုလ်ကလွယ်လို့ဘာမှမသိလဲရဘူးဝန္တာအာယာပီတိဖြစ်တာလေးပဲကိုရလိုက်တယ်ဆုံးလိုက်ရတဲ့ပစ္စည်းတွေကအများကြီးလို့ ဒီလိုတွေ့လိမ့်မယ်တော်တော်အရိယသူတော်စင်တွေကြတော့လောကီပစ္စည်းဥစ္စာဆိုတာဘလောက်တန်ဖိုးရှိရှိဘဝအဆုံးသတ်တာနဲ့ထားခဲ့ရတယ်ဒီကြားထဲမှာလည်းပဲရေမင်းမင်းခိုးသူမချစ်မနစ်တဲ့တော့အမွေခံသားဆိုသမီးဆိုဆိုတာတွေနဲ့တွေ့လို့ရှိရင်ပါသွားအောင်မယ်လူကတော့လဲပစ္စည်းဥစ္စာကိုစွန့်ပစ္စည်းဥစ္စာကတော့လဲလူကိုစွန့်ဆိုတဲ့အခြေအနေတွေဟာအမျိုးမျိုးရှိတာပဲ တခါတည်းရန်ပစ္စည်းဥစ္စာကလူကိုစွန့်သွားတယ်တခါတည်းရန်လူကပစ္စည်းဥစ္စာတွေကိုစွန့်သွားတယ်ဩစွန့်ရတာကြည့်ပဲအဲ့ဒီဘက်ကကြည့်လိုက်မယ်ဆိုလို့ရှိရင်ရလိုက်တဲ့ဟာကတန်တရာထဲမှာကိုယ်ပိုင်တဲ့ပစ္စည်းအနေနဲ့ရလိုက်တာဖြစ်လို့နိဗ္ဗာန်ထီအောင်အကျိုးပြုနိုင်တဲ့ကုသိုလ်တရားမျိုးကိုရလိုက်တာဖြစ်တော့သူတော်စကောင်းတို့အမြင်နဲ့ကြည့်မယ်ဆိုရင် ਇਹ ဆွန့်လွန်လိုက်တဲ့ပစ္စည်းကဘာမှတန်ဖိုးမရှိဘူးရလိုက်တာကပိုတန်ဖိုးရှိတယ်လို့ဒီလိုမြင်တယ် နောက်ကိလူတွေကတော့စွန့်လိုက်ရတာအများကြီးရလိုက်တာကဘာမှမရှိဘူးလို့ဟောပြောင်းပြန်မြင်တယ်ပေါ့နောက်သူကဆက်ပြီးတော့စဉ်းစားပြန်တယ်ဒါပစ္စည်းဥစ္စာနဲ့ပတ်သက်ပြီးတော့သူကဒါနာကောင်းမှုကိုရအောင်ယူသွားမယ်အနှစ်သာရဖြစ်တဲ့ဒါနာကောင်းမှုကိုရအောင်ယူမယ်လို့ဒီလိုစိတ်ထဲမှာနှလုံးသွင်းပြီးတော့သူပိုင်ဆိုင်တဲ့ပစ္စည်းတွေကိုစွန့်လွတ်လှူဒန်းလိုက်တဲ့အားလုံး နောက်တစ်ခုသူစဉ်းစားတာကခန္ဓာကိုယ်ကြီးအတွက်ကိုစဉ်းစားတယ်လူတိုင်းလူတိုင်းဟာကိုယ်ခန္ဓာကိုယ်ပေါ်မှာတွေ့တာမှုရှိတယ်အသက်ရှင်ဖို့ကြမ်းမာဖို့အလေးထားကြတယ်မထားရဘူးလားဆိုထားရပါတယ်သို့တော့တွေ့တာမှုကိုအခြေခံပြီးတော့သူနဲ့ပဲအချိန်ကုန်ပြီးတော့မနေတဲ့မှုပေါ့များသောအားဖြင့်တွေ့တာမှုတဲ့အပြင်မှာသူနဲ့အချိန်ကုန်ပြီးတော့ကောင်းတဲ့ ကုသိုလ်တွေမရလိုက်ဘူးဆိုရင်ဒီခန္ဓာကိုယ်ကြီးတဲ့ကကိုဘာမှအမျက်မရလိုက်ဘူးသူကနေစဉ်နဲ့အမျှရေမိုးချိုးပေးရတယ်အစာရေစာစားပေးရတယ်နေစဉ်လိုက်ကြည့်မယ်ဆိုရင်ခန္ဓာကိုယ်ရဲ့ဝတ္တရားတွေကိုလူတိုင်းလူတိုင်းဟာဆောင်ရွက်နေကြတာမနေ့မိုးလင်းတဲ့အချိန်ကစပြီးတော့ညနာသေးရတယ်တန်ရှင်းစင်ကြယ်အောင်လုပ်ရတယ်အကုန်လုံးကခန္ဓာကိုယ်ကြီးရဲ့အတွက်တွေအကုန်လုံးနေရအစာစားပေးရတယ် ဖီလင်းရတယ်ပြင်ဆင်ရတယ်သူ့အတွက်ကြည့်ပဲအကုန်လုံးအဲ့ဒီထဲကနေပြီးတော့မှခန္ဓာကိုယ်အကြောင်းပြုပြီးတော့ကုသိုလ်လေးတစ်ခုမှမရလိုက်ဘူးဆိုလို့ရှိရင်ဒီခန္ဓာကိုယ်ကြီးကလည်းနေ့စဉ်နဲ့အမျှတနေ့ပြီးတနေ့ကိုကယူရပြင်ဆင်ရင်ကနေအိုးအိုလာတာသူကအိုးအိုလာပြီးယောဂရရတဲ့အချိန်ကျရသွားတယ်တည်တဲ့အချိန်ကျသူကတည်သွားရောဒီခန္ဓာကိုယ်ကြီးကိုပြုစုယူရရင်ကို့မှာ ဘာတစ်ခုမှမရလိုက်ဘူးဆိုရင်ဒါအမတန်မှဆုံးရှုံးတာကြီးပေါ့မစွန့်လွတ်လိုက်ရတယ်ကိုပေးလိုက်ရတဲ့အချိန်တွေကအများကြီးရလိုက်တော့လည်းဘာမှမရလိုက်တော့ဘူးကိုယ်ကခန္ဓာကိုယ်ကြီးအတွက်နဲ့အချိန်ပေးလုံနေရတာတွေဟာအများကြီးပဲဘာမှလည်းမရလိုက်ဘူးဆိုရင်တိတ်ဆုံးရှုံးသွားတာပေါ့ဒါကြောင့်မို့လို့ခန္ဓာကိုယ်ကြီးကိုအကြောင်းပြုပြီးတော့အမြတ်ထုတ်ဖို့လိုအပ်တယ်တဲ့ဘာအမြတ်ထုတ်မလဲလ
พระอรหันต์เตียรี่ตัดไหนเนี่ยนาเลยถ้าขณะกูยิ่งดงอยู่ไหลทางไอ้ดงอยู่บีย้ายไหลได้กูดูเว้ยยศีกูดงอยู่บีรอเสรีไปทุกพระอรหันต์ผู้มีอะไรตั้งอะไรกูผู้มีอะไรพอเราเมียหลวงกูดงชาไหลทางขณะกูยิ่งกันเลยบีรอกูดูยี่ด้วยดงชาไหลทางเสร็จเลยขณะกูเป็นมันเหนียวเหนียวมู่ดีกับเรานะมาทำเนี่ยเตียดมาเตียบ่าวนะป้าเลย โอ้ดาขณะกูต้องชาบีรอยาไรเด็กกูดูขณะกูว่าเปล่าเฟดียันในใจมาซาดะซาดะกูบอกตีละโอ้งามจู่อ่อนสาวเมดีนี่ขณะกูว่าเนี่ยบีรอยาละเด็ดตีละขณะกูต้องชาบีรอยาละเด็ดตีละปานาดีปานาอเมวะช่องไรเมอารีนารนาช่องไรเม
Kami tu mesa sara, shang lai me, muda wara, shang lai me, tura miriya ga, shang lai me, sure. Ngaba di la. Kana go doncha biro, ngaba di la, ya lai de. Ubo nere ma, dren nere ma, shiba di la, ya lai de. So, hora ya lai tari, aloha. Kana go doncha lo ya rari, jibe kono. Ere luma me ya vene, kana go, jubu de, lodi ve, lobido, chengong dame solosi, di kana go jiga, di daitale, u domave, na domave, na songjaro, di song domave, kudre barakuma ya lai mam hohu, ero, pile yare, cheniga, miyaji, ya lai taga, barakuma machi ulo solosi, songsho nena muji de kubebo. E dajamolo, kana go, jambu bido, Ubu nira in tila saudi meso in tila yalai de. Nisine em yang ava tila. Machu ma bong ma bjao ma jao tain tain sao sao de. Tea wari toa biro tea nare. No. Eche me melu ma eifu. Tea rama jinja joko ato de. No. Kana go go doncha biro. Kudu yiwe ga miam ya yao. Chosa ato lai meso in. Hori kana go jire ga amyati. Ponyido dhruy yalai jamhava. Ere luma malophu solosi. Kana goa yalai dha koma bharakuma mashivu. Pile yare chayne da songshong biro amyatakuma mayavu lo ilo senda. Ero kana dhru dali kana go ne padavi senda vonga duha paharo sa. E kana go jisura. Bahu roga tadara na bhavi na. Ata rata imata kayata. Yoga viranari ne metan sasani re. Hori kana goji sura. Alweregu yoga yavu sene me. Erilu yoga re ne sasani re. Anitara mashire makai mare hori kana goji ga ne viro. Tila go saudi lai me soye. Kana goji go doncha kana go loom lai phene. Dana gaumu loom me tila saudi me. Kamatham bhavana atho me solution. Da anitara kana go doncha bhi yalai de anitara di ve lu. Nalong tuin ne po. Sinjin sinza de po. Hole ho da ve. Dike sinza chi me sui. Eri yalai de anitara jaro. Kana go ye tambu ne. Yalai de dila ye tambu wa. Nain shen lu me yabu. Bhavilo ro. Kana go ye tambu wa. Bhama mashivu. Di adisai le adakali tinshashi ni rona le hori kana goji ga di adong we ne dalo shida siwe chodwara ne da jai ne hori kana goji ga adong ma we nu padu ma taima tha wu lure ha akong lo sunje cha ra chi be suro tu ye tambo ha di ma de me cha sen dwa le po อัตตสิวิตะซ้องน่ะเนี่ยตะเบยเนี่ยขันธ์โกยะตัมโบแล้วเวปี้ซ้องตัวเลยตีละจ้ะรอไอ้เรื่องหมอขันธ์โกอ่ะย้ายไล่ได้ตีละหาที่บัวเนี่ยไม่กล้าปูบัวบ้องหย่อมยาซอเสร็จปี้แล้วตั้วดีดิถ้าจังหมดลูกขันธ์โกอ่ะย้ายไล่ได้ตีละเยตัมโบอ่ะปูตัมโบฉี้ดิลูกซ้นลุไล่ย่าน่ะย้ายอยู่ไล่ย่าน่ะคู่ดิลูกสิ้นซ่ามาบ่พอนอกตะคู่อ่ะ ပါလဲလို့ဆိုရင်အသက်ရှင်နေမှုနဲ့အသက်ရှင်နေတော့အနိတရာရဖို့အသက်ဆိုတာဟာလူတိုင်းလူတိုင်းမှာဒီအသက်ကလေးရှိနေမှလူတွေဟာပြောဆိုနိုင်တယ်သွာလာနိုင်တယ်လှုပ်ရှားနိုင်တယ်အဲ့ဒီအသက်ဟာလည်းပဲအမတန်မှတူထောင်းတယ်ဖြစ်ပြီး ပြက်နေတဲ့ဖြစ်ပြက်အစင်များတာဖြစ်တယ်သို့တော့ဖြစ်ပြက်အစင်များဖြစ်တော့လည်းပဲအသက်ဇီဝိတလေးဟာကံကြမ္မာမကုန်သေးဘူးဆိုလို့ရှိရင်ဆက်လက်ဆက်လက်ရှင်တန်ပြီးတော့ဖြစ်ပြီးတော့အတိတ်အတိတ်ပြန်ပြီးတော့ဖြစ်နေတယ်အဲ့ဒါလို့ဖြစ်နေတဲ့ဒီအသက်ဇီဝိတလေးဟာအမတန်မှတူထောင်းလို့အနိတရာခင်းမဲ့တဲ့အရာလေးပဲဖြစ်တယ်သူ့ရဲ့တန်ဖိုးဟာဘာမှမရှိဘူးခဏလေးအတွင်းမှာပျက်စီးသွားနိ
at the Kalidega Nebido, and Nid Darao, Blue Toa Malay, Sura, Sinda Gilade Kajaro.
Kamatam Bawana, Kamatam Ato De, Tayana Londene, Tayana Re Sura. At that time, she need on that Lolo Yare Kisariko. Tajamulu, the at that she needed a chain by Liva, Tude Riha, Tayabawana, Josa Ato Chimpsi, the at that guy Yala Nene, a Judiari who Tude Ri Yama Velu, Tilu Nalondo Yamachi. Kanadru Daliale, Erelu and Nalondo Ne. At that Sura, Emadama, two round at the Gani Vironga, Amyaya on Belolo Le Solution. Hurry at that go, Jambu Biro, Yala Nine. Yemare, Adinyani, Tamari, Swan Ari, Pinya Swan Ari, Adinyan Swan Ari, Tari Yayu Genale, Adeshine, Chenye, Tambu, Pidelo, Sovido. At that shinet chimangani video, Yayu like the Nedarari to send our video to you. Ereluma Mahobu Soloshi Adalia, now tap yam, but set her net the giant, Tamboa, no amshido. Eri Tamboa, Kanda never shide. Eri at that shin the only Chinja Joko, Ato like the Tamari Swan Aru, Pinya Swan Aru, Tamboja. Tibuane Magavu, Pova Wong Yom Yaswa Tia, Mimi et Nanama, Sensemedia Laiba Biro, Konyo Chanari, Chipwazi Mapsede, Tajamulu, Pavana Lung and the Ku, Lodaha, at the Terra Yalai de Damboli de Kuwed. Erop Yamido, Pialong Ganadru, da Sinadru, Sinamesui, Tana Gamu, Tibisio Sarega Yalai de. Amyaha, Tana Gamu, Chide Kana Gojia, Yala de Amyaha, Dila Gudu, Chide Adelka, Yala de Amyaha, Namata, Vibadana, Sure, Pawana, Gudu, Chide Dajamu, Tege Logama, Nyande, Ayasura, Tana, Ye, Dila, Ye, Pawana, Ye. Kudu domio da pide Luva yala de chema. Eri kudu domio va. Kudanama pse omlone mu solosi. Pilea de haria. Nya bido. Yala de amyaha. Parakuma meyala pene. Bawadakuha. Bita dojama. Kavaloga jima chi. Tana kudu le meyala ipu. Tila Gudu Surale Mayala Ipu, Pawana Gudu Surale Mayala Ipene, Pawadaku, Bita Dware Boguriha, Miam Yaswa, Shidepo. Eri Miam Yaswa Rema, Tudidu Dilumapsia, Miran Taditamzinya de Yapsi, Chinjan Joko, Atoma Dome, Gozi Gozi, the Voja Biro, Chinjan Joko, Aton Nanja, Vasego, the D. She's a charmer. Oh, hobby. And I'm sorry, she's a mechanic and got it. No? Kalaile, oh my yeah. Oh. Tiang mai ye sanda belu si lo, siri puzo bo no. Jepi atu yue jia si la. Mm.